အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ Kali Linux ကိုကျွန်တော်တို့ဒီ VMware Workstation Pro မှာ install လုပ်ကြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ပထမဆုံး Kali ISO image လိုပါမယ် ISO image download အတွက်ကျွန်တော်တို့နှစ်သက်ရ browser ကိုဖွင့်ပြီးတော့မှ kali.org ဆိုတဲ့ညကိုတွားလိုက်ပါပြီးလို့ရှိရင်တော့ကျွန်တော်တို့ဒီမှာ download ဆိုတဲ့ညကိုနှိပ်လိုက်ပါအဲ့ဒီမှာကျွန်တော်တို့ဒီမှာတော့ installer image ဆိုတဲ့ညရှိပါတယ်ဒီ installer image ကိုတုံးပြီးတော့ကျွန်တော်တို့ဒီနေ့ install လုပ်တော့မှာဖြစ်ပါတယ်ဆိုရင်ကျွန်တော်ဒီဟာကို click ထောက်ပြီးလို့ရှိရင်ကျွန်တော်64 bit မှာ64 bit ကိုကျွန်တော်တို့ download လုပ်ရလို့ရပါတယ်ကျွန်တော်ဒီမှာပေါ့နော်ဒီခါကကျွန်တော်တို့ offline installation တွေအားလုံးဒီလိုအပ်တဲ့ tools တွေအားလုံးပါပြီးသားဖြစ်ပါတယ်တကယ်လို့အားလုံးလိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာပေါ့နော်ဒါလေးကို download ရတယ်အဲဒီခါကျွန်တော်တို့ 9.8 gig ရှိပါဖြစ်ပါတယ်โอเคကျွန်တော်တို့အခုလောဆယ်တော့ဒီဟာနဲ့ပဲသွားမယ်ပေါ့နော်ဒီ offline installer နဲ့ပဲသွားမယ်ဒါကိုကျွန်တော်က download လုပ်ပြီးသားဆိုတော့ဒါကိုကျွန်တော်ဆက်ပြီးတော့ download မပြတော့ဘူးပေါ့နော်โอเคနောက်ပြီးလို့ရှိရင်တော့ကျွန်တော်တို့ virtual machine ကိုဖွင့်ပြီးတော့မှ create a new virtual machine ဆိုတဲ့အညာလေးကိုနှိပ်လိုက်ပါပြီးရင်တော့ကျွန်တော်ဒီမှာ tab နဲ့ပဲသွားပါမယ်ပြီးရင်ကျွန်တော် next ကိုနှိပ်ပါမယ်အဲ့ဒီမှာကျွန်တော် ISO file ကိုလည်းနောက်မှပဲရွေးပါမယ်ကျွန်တော် next ကိုပဲဆက်နှိပ်လိုက်ပါမယ်ပြီးတော့ကျွန်တော်ဒီမှာပေါ့နော် Linux ကိုထားလိုက်မယ်ကျွန်တော်တို့ဒီမှာဒီရဲ့ version မှာတော့ကျွန်တော် Debian T10x64 bit ဆိုတဲ့ဟာကိုပဲကျွန်တော်ရွေးလိုက်ပါမယ်ပြီးရင်ကျွန်တော် next ကိုနှိပ်ပါမယ်အဲ့တော့ဒီမှာကျွန်တော်virtual machine name ကိုကျွန်တော် Kali လို့ပဲပေးလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော် next ကိုနှိပ်ပါမယ် hard disk ကတော့ကျွန်တော်ဒီမှာ 20GB ပဲပေးလိုက်ပါမယ်ဘာလို့ဆိုတော့ကျွန်တော်ဆက်က disk space ကလည်းနည်းနည်းနေပြီဆိုတော့ပေါ့နော်ကျွန်တော် default ပေးထားတဲ့ 20GB ပဲပေးလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော် next ကိုပဲနှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီမှာ customer hardware ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့မှကျွန်တော်ဒီ virtual machine ကိုကျွန်တော် run ကို 8K ပေးလိုက်မယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော် install လုပ်တာပုံမြန်အောင်ရဲ့နောက်ပိုင်းကျွန်တော်တို့ဒီစမ်းနာတွေလောက်တာအချိန်ကြာလို့ရှင်ပို့ပြီးတော့မြန်မြန်ဆန်ဆန်သုံးလို့ရအောင်လို့ဖြစ်ပါတယ်ကျွန်တော် processor ကိုလည်း echo ပေးလိုက်ပါမယ်ပြီးရင်ကျွန်တော်ဒီမှာပေါ့နော် new cdvd ဆိုတဲ့နေရာကိုနှိပ်ပြီးတော့မှ use iso image ဆိုတဲ့နေရာမှာကျွန်တော်တို့ဒီ Kali ISO file ပေါ့နော်ကို download လုပ်ရတဲ့ Kali ISO file ကိုဆက်လုပ်ပြီး open ဆိုတာကိုနှိပ်လိုက်ပါ okay ပြီးရင် close ကိုနှိပ်ပြီးတော့မှ finish ကိုနှိပ်လိုက်ပါပြီးတော့ဆိုရင်ကျွန်တော်တို့ virtual machine create လုပ်ပြီးသွားဖြစ်ပါတယ်ကျွန်တော်တို့ Kali ကို install လုပ်ကြပါမယ်ကျွန်တော်ဒီ install လုပ်ဖို့အတွက် power on this virtual machine ဆိုတာကိုနှိပ်လိုက်ပါ installation မှာတော့ကျွန်တော်ဒီ graphical install ဆိုတာနဲ့ပဲသွားပါမယ်ပြီးရင်ကျွန်တော် enter ခေါက်လိုက်မယ်ပေါ့နော် okay ကျွန်တော် language ကိုတော့ English ပဲထားလိုက်မယ်ပြီးရင် continue ကိုနှိပ်မယ် location ကိုလည်းကျွန်တော် United States လို့ပဲထားလိုက်မယ်ပေါ့နော်ကျွန်တော်ဘာမှမပြောင်းတော့ဘူး continue ပဲဆက်နှိပ်မယ်ပြီးရင်ကျွန်တော် keyboard မှာတော့ဒီ American English ဆိုတဲ့ဟာကိုပဲရွေးပြီးတော့မှ continue ကိုနှိပ်လိုက်ပါမယ်okay ဒီဟာကကျွန်တော်ရဲ့ဒီ computer host name ပေါ့နော်ကျွန်တော်ဒီဟာကို Kali လို့ပဲထားလိုက်မယ်ပေါ့နော်ကျွန်တော်မပြောင်းတော့ဘူးကျွန်တော် continue ကိုပဲဆက်နေလိုက်မယ်ပြီးရင်ကျွန်တော် domain name ပေါ့နော် domain name ကိုကျွန်တော်ဘာမှမပေးတော့ဘူးပေါ့နော်ပြီးရင် continue ကိုပဲနှိပ်လိုက်မယ်ဒီဟာကကျွန်တော်တို့ဒီ computer ဒီကျွန်တော် Kali မှာသုံးဖို့အတွက်ဒီ account create လုပ်ရမှာဖြစ်ပါတယ်ကျွန်တော်ကတော့အလွယ် channel နာမည်ပဲပေးလိုက်ပါမယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီ continue ဆိုတဲ့ဟာကိုနှိပ်လိုက်ပါမယ်။ဒါ user name ပေါ့နော် user name ကိုလည်းကျွန်တော်မပြောင်းတော့ဘူးဒီတိုင်းပဲ continue ကိုပဲဆက်သွားလိုက်ပါမယ်။ပြီးရင်ကျွန်တော်တို့ computer ကို login ဖို့တဲ့ password ပေါ့နော်။ပြီးရင် continue ကိုပဲဆက်နေလိုက်ပါမယ်။ okay ပြီးလို့ရှိရင်ကျွန်တော်နိုင် configure လုပ်ဖို့တက်ပေါ့နော်ကျွန်တော်တို့ဒီမှာ Eastern ပေါ့နော်အချိန်တိကျကိုတော့ကျွန်တော်တို့နောက်မှပဲပြန်ချိန်လို့ရပါတယ်ပေါ့နော်။ပြီးရင်ကျွန်တော် continue ကိုပဲနှိပ်လိုက်မယ်။ okay ကျွန်တော်တို့ဒီမှာ hard disk partition ကကျွန်တော်တို့ဘာမှမလုပ်တော့ဘူးတကယ်လို့ဘာလို့လဲဆိုတော့ကျွန်တော်မှာ hard disk ပေးထားတာက gig 20ပဲဆိုတော့ကျွန်တော်တို့ partition တွေဘာမှမခွဲတော့ဘူးပေါ့နော်တကယ်လို့ခွဲချင်တယ်ဆိုရင်တော့ဒီမှာပေါ့နော်ဒီကျွန်တော်တို့ဒီဟာနဲ့တွားလိုက်လို့ရပါတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ manual နဲ့တွားလိုက်လို့ရပါတယ်ပေါ့နော်ဒီဟာကတော့ LVM ကတော့ကျွန်တော်တို့ Linux ရဲ့ဒီ partition system ပေါ့နော်ကျွန်တော်ဒီဟာနဲ့တွားလိုက်ရပါတယ်ကိစ္စတော့မရှိပါဘူးokay ဒါကကျွန်တော်ခုနကပေးထားတဲ့ဒီမှာပေါ့နော် 20GB ဆိုတဲ့ဟာပါကျွန်တော်တို့အားလုံးသုံးမှာဖြစ်ပါတယ်အဲ့တော့ဒီမှာပေါ့နော်တကယ်လို့ကျွန်တော်တို့ဒီ operating system installation လို့ရှိရင်ကျွန်တော်တို့ home တွေဘာတွေကိုကျွန်တော်တို့ဒီမှာအတိအကျခွဲထားရှင်လည်းရတယ်ပေါ့နော်ကျွန်တော်ဘာမှမခွဲတော့ဘူးတော့ partition တစ်ခုထဲမှာပဲအားလုံးထည့်ပေးထားမယ်ပေါ့နော်ဘာလို့လဲဆိုတော့ဒီဟာကကျွန်တော်အခုယာယီဒီစမ်းပြဖို့တော့ပဲဆိုတော့ကျွန်တော်ဘာမှမခွဲတော့ပါဘူးပြီးရင်ကျွန်တော် continue ဝင်နေလိုက်ပါမယ်okay ဒါကကျွန်တော်တို့ခုနကဒီကျွန်တော်တို့ပေးခဲ့တဲ့ hard disk 20GB ကိုသူက LVM format နဲ့ format ရိုက်မယ်လို့ပြောတာဖြစ်ပါတယ်ကျွန်တော်ကတော့အဆင်ပြေတယ်ပေါ့နော် okay လို့ yes လို့ပဲထားလိုက်မယ်ပြီးရင်ကျွန်တော် continue ဝင်နေလိုက်ပါမယ်
Okay continue ကိုဆက်နေပါမယ် Okay ကျွန်တော်ဒီမှာလည်းဘာမှမလုပ်တော့ဘူးเนาะကျွန်တော်ဒီမှာလည်းဘာမှမလုပ်တော့ဘူးyes ကိုပဲနေပြီးတော့မှ continue ကိုနေလိုက်ပါမယ်ဆိုလို့ရှိရင်ကျွန်တော်တို့အခု installation စနေပြီဖြစ်ပါတယ် criteria ကကျွန်တော်တို့ကျွန်တော် operating system ထဲမှာပါတဲ့ default tool တွေဖြစ်ပါတယ်။ဒါလို့ကျွန်တော်ဒီမှာပေါ့နော်ကျွန်တော်ဒါတွေ install လုပ်ချင်တဲ့ဒီအမှတ်ချက်ချလို့ရတယ်ကျွန်တော်ကတော့အခုဒီတိုင်း default တိုင်းပဲပေါ့နော်ဘာမှ install မလုပ်တော့ဘူး continue ကိုပဲနေလိုက်ပါမယ်။ဘာလို့လိုအပ်လို့ရှိရင်ကျွန်တော်နောက်ပိုင်းမှာပြန်သွင်းလို့ရတယ်ပေါ့နော်။ Okay ဆိုလို့ရှိရင်ကျွန်တော်ဒီမှာမနော် grab ပို့လို့ရတာကိုပဲရွေးပြီးတော့မှကျွန်တော်တို့ continue ကိုပဲဆက်နေလိုက်ပါမယ် Okay ကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်ဒီ boot ကိုကျွန်တော်တို့ဒီ manually ရွေးလဲရတယ်ပေါ့နော်ကျွန်တော်ကတော့ဒီ manual မရွေးတော့ဘူးကျွန်တော်တို့ဒီမှာ install လုပ်ထားတဲ့ဒီ DVSDA ကိုဆိုတဲ့နေရာကိုပဲကျွန်တော် select လုပ်ပြီးတော့မှ continue ကိုနေလိုက်ပါမယ်Okay ကျွန်တော် install လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ color name ကိုကျွန်တော်တို့ reboot လုပ်ကြပါမယ်အဲဒါ continue ကိုနှိပ်လိုက်ပါ Okay ကျွန်တော်ဒီမှာ enter ကိုခောက်လိုက်ပါမယ် Okay ကျွန်တော်တို့ virtual machine ကို install လုပ်ပြီးဆိုတော့ねပထမဆုံးလုပ်ရမှာကကျွန်တော်တို့ဒီ color list ရဲ့ repository တွေ package တွေကိုကျွန်တော်တို့ update လုပ်ပေးရမှာဖြစ်ပါတယ်ကျွန်တော် update လုပ်ဖို့အတွက်ဒီ terminal ကိုဖွင့်လိုက်ပါဒီက command ကိုထည့်ပြီးတော့မှ enter ဆိုတဲ့ဟာကိုနှိပ်လိုက်ပါကျွန်တော်တို့ပြီးရင်ကျွန်တော်ဒီမှာ password ထည့်ပေးရမှာဖြစ်ပါတယ်Okay ကျွန်တော်တို့အခုဆိုရင် update လုပ်နေပြီပေါ့နော် Mixer ရဲ့ connection ပေါ်မှာမူတည်ပြီးတော့အနေနဲ့အမြန်ကွာပါလိမ့်မယ်ကျွန်တော်ကတော့ဒီဟာကိုပြီးရထိမဆောင်တော့ဘူးပေါ့နော်ဘာလို့လဲဆိုတော့ဒီဟာကအချိန်အရင်ယူမှာဖြစ်ပါတယ်အဲဒီတော့ကြောင့်မို့ကျွန်တော်ဒါကို skip လုပ်လိုက်မယ်ပေါ့နော် Okay ကျွန်တော်တို့ဥပမာပေါ့နော်ကျွန်တော် update install လုပ်ပြီးတော့လို့ရှိရင်နောက်တစ်ဆင့်လုပ်ရမှာကဒီကျွန်တော်မလိုအပ်တဲ့ package ကို remove လုပ်ပေးရမှာဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့ဒီ sudo apt auto remove -y ဆိုတဲ့ command ကိုနှိပ်ပြီးတော့မှကျွန်တော်မလိုအပ်တဲ့ package တွေကိုဖျက်ပေးရမှာဖြစ်ပါတယ် Okay ဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော် Kali Linux ကို VMware Workstation Pro ပေါ်မှာ install လုပ်ပြီးသွားပြီဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်